Hello အားလုံးပဲမင်္ဂလာပါရှင်ညီမဗီဒီယိုလေး update မလုပ်ပြတာနည်းနည်းကြာသွားရပေါ့နော်ဒီညီမအလုပ်များနေတဲ့ကိစ္စတွေရှိတာရယ်ပြီးတော့ဒီတခြားအပြင်အလုပ်တွေရဲ့ကိစ္စတွေရှိတာရယ်ညီမများနေလို့ပေါ့နော်လူတော်နည်းနည်းပင်ပန်းတယ်ပေါ့နော်အခုတော့ညီမကိုဒီချက်ပေါက်မှာရောဒီ comment တွေမှာထပ်လဲလာမေးထားတဲ့မေးခွန်းလေးတွေကပေါ့နော်ဒီ US ကိုဘယ်လိုလာရမလဲ US Army ကိုဘယ်လို join ရမလဲပေါ့နော်အဲ့လိုမျိုးလေးတွေ့ရပေါ့နော်ညီမက US ကိုဘယ်လိုလာရမလဲအခုချိန်မှာညီမနီလန်ပြောပြဆိုရင်မပြောပြတတ်ဘူးပေါ့နော်ဘာလို့လဲဆိုတော့ဒီတမရကိုယ်တိုင်ကဒီ US တမရကိုယ်တိုင်ကပေါ့နော်သူကမြန်မာနိုင်ငံကို blog လုပ်ထားတာဖြစ်တဲ့အတွက်ကြောင့်မလို့ပေါ့နော်ညီမအခုချိန်မှာတော့မြန်မာနိုင်ငံထဲကသူတွေ US ကိုဘယ်လိုဝင်လာမလဲဆိုတော့ညီမမသိဘူးပေါ့နော်ညီမအဲ့ဘက်ပိုင်းနေမကျွမ်းတော့ညီမမသိပါဘူးရှင်ဒီ US military တွေကိုဘယ်လို join ရမလဲဆိုတာကိုတော့ညီမသိပါတယ်အဲ့ဒါကတော့ဒီ US ကိုရောက်နေပြီးသားသူ US မှာ green card ရှိပြီးသားသူဖြစ်မှကိုရမှာပါရှင်ကျန်တဲ့ဒီ immigration status တွေနဲ့ပတ်သက်ပြီးတော့ညီမကမကျွမ်းဘူးပေါ့နော်အားကြောင့်မလို့ဟိုပြမညီမတီထိုက်တဲ့ညီမတီးတလောက်ပဲပေါ့နော်ပြန်ရှင်းပြပေးရပါရှင်ဒီ immigration နဲ့ပတ်သက်တဲ့ကိစ္စတွေဆိုတော့အဲ့လိုမျိုးရှေ့နေတို့ညီမသက်စီနီယာကြတဲ့အကိုကြီးတွေပေါ့နော်ဦးလေးတွေပေါ့နော်ဒီဘက်ဒီနိုင်ငံမှာရောက်နေပြီးသားတွေသူတို့တွေ share ရတဲ့post လေးညီမတွေ့တယ်ပေါ့နော် Facebook မှာအဲ့လိုမျိုးလေးတွားပြီးတော့ဝင်ဖက်ကြည့်ပါရှင်ညီမကဒီ US military ကိုဘယ်လို join ရမလဲဆိုတဲ့နည်းလမ်းကိုပဲသိရပါရှင်အခုလောလောဆယ်တော့ပေါ့နော် US military ကို join မယ်ဆိုရင် US နိုင်ငံထဲမှာဝင်ထားပြီးသားသူဖြစ်ရမယ်ပြီးတော့ US green card ရထားပြီးသားသူဖြစ်ရပါမယ်ရှင်ကျေးဇူးပါတတာ